ဥတု3ပါမြန်မာနိုင်ငံမှာຫນွေမိုးဆောင်ဆိုပြီးဥတု3ပါရှိပါတယ်တဥတုကိုလေးလစီကြတယ်တပေါင်းလာပြီကျော်တရနေ့ကနေဝါဆိုလာပြီနေ့အထိလေးလဟာຫນွေဥတုဖြစ်တယ်ຫນွေဥတုဟာအလွန်ပူပြင်းတယ်ရွှေဟောင်းကျွေပြီးရွှေသစ်ဝေတယ်မြစ်ချောင်းအင်းအိုင်တွေမှာရေနှဲပါသွားတယ်ချောင်းငယ်အင်းအိုင်ငယ်တို့မှာရေခန်းချောက်ကုန်နေຫນွေဦးသူရောက်ရင်ကျွန်ုပ်တို့ရဲ့ကျောင်းတွေကိုနှစ်လပိတ်ထားပါတယ်ဝါဆိုလာပြည့်ကျော်တရက်နေ့ကနေတစားမုံလာပြည့်နေ့အထိလေးလဟာမိုးဦးသူဖြစ်တယ်မိုးဦးသူမှာမိုးရေရတဲ့အတွက်တဲ့ပင်ခြုံရဲများစိမ့်လန်းဆိုပြနေပါတယ်။တောင်သူလေဓမ္မဦးကြီးတွေဟာလည်းစပားတွေကိုထွန်ရက်စိုက်ပြူကြတယ်။တစားမုံလာပြည့်ကျော်တရက်နေ့ကစပြီးတပေါင်းလာပြည့်နေ့အထိလေးလာဟာစောင်းဥတုဖြစ်တယ်။စောင်းဥတုမှာနှင်းတွေကြပြီးအလွန်ချမ်းအေးတယ်။စောင်းဥတုမှာစပားတွေရိတ်သိမ်းကြပါတယ်။ဒီလိုနဲ့ဥတု3ပါးဟာအမြဲလဲပတ်နေပါတယ်။လေးကျင့်ခန်း1အောက်ပါစကလုံးများဤစာလုံးပေါင်းတပ်ပုံကိုလေးကျင့်ပါ။ရွှေဟောင်းကျွေရာကဝဆွဲကတ္တာရွက်တွေထိုးဟရေးချာငှက်တဝဆနှလုံးပေါင်းဟောင်းတွေထိုးကာကြီးရရဝဆွဲကျွေရွှေဟောင်းကျွေရွှေဟောင်းကျွေနေပါနာငေညတာဝဆနှလုံးပေါက်နေပါသောရေချာဝဆနှလုံးပေါက်ပါနေပါနေပါခန်း6ခါခွေးညတ်တာဝဆနှလုံးပေါက်ခန်းတွေထိုးခါခွေးရရရေချာကတ္တ6ခန်း6ခန်း6ခါခွေးရရတီတီတင်းတချောင်းရင်ချုံနာငေဝဆွဲရသက်နှွေချုံနှွေချုံနှွေစူပြေစာလုံးလုံးကြီးတင်တချောင်းရင်ဆိုပါစာရရစ်ညက်တာပြီးဆိုပြေဆိုပြေနှစ်အပါစကလုံးများဖြင့်ဝကြဖွဲ့ပြပါပူပြင်းຫນွေဥတုဒီအလွန်ပူပြင်းဒီစိန်လန်းမိုးဥတုတွင်သစ်ပင်ခြုံရဲများစိန်လန်းဆိုပြေသည်စိုက်ပြိုတောင်သူလေဓမာဦးကြီးများသည်စပားများကိုထွန်ရက်စိုက်ပြူကြသည်ရိတ်သိမ်းစောင်းဥတုတွင်စပားများရိတ်သိမ်းကြသည်လေပတ်ဥတုသုံးပါးသည်အမြဲလေပတ်နေသည်၃အောက်ပါကွက်လက်များတွင်တင့်လျော်သောစကလုံးများကိုဖြေပါကာဒီမြန်မာနိုင်ငံတွင်ဥတုကွက်လက်ရှိသည်အဖြေ၃ပါးခခွေတဥတုလင်ကလစီကြာမြင်ပါသည်အဖြစ်လေးလဂငယ်သောင်းဥတု၌စပားများကိုကွက်လက်ပါသည်အဖြစ်ရိတ်သိမ်းဂါကြီးတောင်းများကိုကွက်လက်တွင်ပိတ်ထားပါသည်အဖြစ်ຫນွေဥတုလေးအောက်ပါမေခွန်းများကိုဖြေဆိုပါကာကြီးမိုးဥတုတွင်အပေကြောင့်တစ်ပင်များစိမ့်လန်းဆူပြေရသည်မိုးဥတုတွင်မိုးရေရတဖြစ်တပင်ခြုံရဲများစိမ့်လန်းဆူပြေပါသည်ခါခွေမြည်တိဥတုတွင်နှင်းကြ၍ချမ်းအေးသနီစောင်းဥတုတွင်နှင်းကြ၍ချမ်းအေးပါသည်ခါငယ်ຫນွေဥတုအကြောင်းကိုရေးပါຫນွေဥတုသည်အလွန်ပူပြင်းသည်ရွက်ဟောင်းကျွေပြီးရွက်သွေဝေသည်မြစ်ချောင်းအင်းအိုင်တို့တွင်ရေနှဲပါသွားသည်ထောင်းငယ်အင်းအိုင်ငယ်တို့တွင်ရေခန်းချောက်ကုန်သည်ຫນွေဥတုတွင်ကျွန်ုပ်တို့၏ကြောင်းများကိုနှစ်လပိတ်ထားပါသည်